ရှိတဲ့ခုကိုမြန်မြန်ဆန်ဆန်ရွေးချယ်ပေမဲ့အချိန်လေးဟာမြန်မြန်ဆန်ဆန်ရွေးခွင့်မပေးတဲ့အပေါ်မှာတော့ဖြည်းဖြည်းချင်းသာကျွေးနေရအောင်မှာဖြစ်တယ်လို့ KNU အမျိုးသားတိုးတက်ရေးပါတီ KNPB ရဲ့ဒီဥက္ကဋ္ဌနဲ့ညီညာရေးတွဲဆောင်ဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ခူဦးရဲကပြောပါတယ်မြို့သားပြည်နယ်တင်မြင့်ရေးနဲ့ညီညာရေးဘုတ်ဌာနအ NRPC နဲ့NCA လက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့ကရင်ညီမျိုးသားတိုးတက်ရေးပါတီ KNPB ရဲ့ညီညာရေးတွဲဆောင်ဆွေးနွေးရေးကိုယ်စားလှယ်အဖွဲ့တို့ဇွန်လ18ရက်နေ့က နေပြည်တော်ရှိအန်အာပီစီယုံမှာတွဲဆောင်ဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်မှာခူဦးတွေကအဲ့လိုထဲသွင်းပြောကြားခဲ့တာပါ။ဒီနေ့ကတော့အမြတ်သက်ဆံတဲ့ကျွန်တော်ရွေးချယ်တော်လည်းအချိန်ကြီးကျွန်တော်တို့ကိုအမြတ်သက်ဆံရွေးခွင့်ပေးခဲ့ပုံမှာတော့ကျွန်တော်တို့ဒီလိုပဲဖြစ်ဖြစ်ချင်းရွေးတရားဥပဒေလို့ပြောတာတို့ကိုမြင်ပါတယ်။ဒါကြောင့်မို့ဒီနေ့ပြည်ဆောင်ဆွေးနွေးမှုကတော့ NRPC KNPB တွဲဆောင်ဆွေးနွေးပွဲမှာစီးပွားရေးနဲ့ဒေသဖွံ့ဖြိုးရေးကိစ္စဆွေးနွေးခြင်း၊ရှေ့ဆက်ဆောင်ရွက်ရမယ့်ညီညာရေးလုပ်ငန်းစဉ်များဆွေးနွေးခြင်း NCA လက်မှတ်ရေးထိုးနိုင်ရေးကိစ္စဆွေးနွေးခြင်းတွေကိုဆွေးနွေးခဲ့တာပြီးပြည်내အစဉ်လားစဉ်ပုံမှန်အစည်းအဝေးပြန်လည်ကျင်းပရေးပါဝင်သဘောထားစုစည်းချက်၃ချက်ရရှိခဲ့လို့သိရပါတယ်။ဒီနေ့ဆွေးနွေးပွဲရလကနေပေမဲ့ရှေ့လျှောက်အောင်မဲ့တွဲဆောင်ဆွေးနွေးမှုဖြစ်စဉ်တွေတော်တော်အများကြီးအပံပိုးဖြစ်စေမိတယ်လို့သုံးသပ်ကြောင်း ခုရေကပြောပါလေဒီနေ့ပြည်ဆောင်ရှင်မှုရဲ့တစုံအခင်ပြေကြည့်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရရှိလာတဲ့ရလာတော့တကယ်လေးဆိုတော့ကျွန်တော်တို့ဒီခနယ်လေးရလာတဲ့ရလာတဲ့ပုံမှာတော့ကျွန်တော်ရှေ့လျှောက်ရောက်နေကျွန်တော်တို့ပြည်ဆောင်ရှင်မှုဖြစ်စဉ်အတွက်အများကြီးအပေါင်းဖြစ်စေတယ်လို့ကျွန်တော်ဖက်လာတော့ဒီလိုသုံးသပ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီကြားခံရတဲ့ကျွန်တော်တို့
KNB မြို့သားထိုးတက်ရေး ပါတီ KNBB အစိုးရနဲ့ bilateral agreement လက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပြီး လက်ရှိမှာလည်း bilateral agreement ကိုအကောင့်အထည်ပေါ်ဆောင်ရွက်နေကြောင်း KNBB အစိုးရဘက်မှ proposal တစ်ခုပေးထားပြီး 2019 ခုနှစ်စက်တင်ဘာလသို့မဟုတ် အောက်တိုဘာလမှာ NCA မှာပါဝင်လက်မှတ်ရေးထိုးဖို့အတွက်မျှော်လင့်ထားတယ်လို့အဆိုပြထားကြောင်း KNPB ညီညီတွဲဆောင်ဆွေးနွေးပွဲကော်မတီရဲ့ပြောရေးဆိုခွင့်ရှိသူနဲ့နယ်ဖလိုကအစည်းအဝေးပွဲပြီးမှာမီဒီယာတွေကိုပြောကြားခဲ့ပါတယ်။ KNB မြို့သားထိုးတက်ရေးပါတီ KNPB နေနဲ့ဒီကနေ့ဇွန်လ16ရက်နေ့မှာတက်မတော်နဲ့ဆက်လက်ဆွေးနွေးသွားဖို့ရှိနေပြီးတက်ပိုင်းဆိုင်ရာကိစ္စရပ်များနဲ့မီဒီယာကိစ္စများဆွေးနွေးသွားမယ်လို့နယ်နယ်ဖလိုကပြောပါတယ်။